မင်္ဂလာပါခင်ဗျာအပတ်စဉ်တင်ဆက်နေတဲ့ editorial.editor စကားဝင်းကိုတင်ဆက်လိုက်ပါတယ်ဒီတစ်ပတ်ကျွန်တော်တို့ဆွေးနွေးမယ့်အကြောင်းကတော့မြမစီဝိုင်းရဲ့အကြက်တဲ့ဘလို့ဖြည့်ရှင်းနေလဲဆိုတဲ့ကောင်းစဉ်နဲ့ဆွေးနွေးဖို့ကျွန်တော်ဖိတ်ခေါ်တာတော့ဆရာအောင်ချိန်ဘွားရဲ့ကျွန်တော်တို့မြမနိုင်ငံဆန်စပါးတင်ရဆရာနေလင်းစင်ရဲ့ကိုကျွန်တော်ဖိတ်ခေါ်တာပါတယ်မကြခင်ရက်ပိုင်းတင်ရကျွန်တော်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်းဆဆုကျဲစီဝိုင်းလုပ်ငန်းရှင်များနဲ့တွေ့ဆုံပြီးတော့မြမနိုင်ငံစီဝိုင်းအခြေအနေများကိုဟိုတုံးသက်ဆွေးနေပြီးတော့ဘလို့ကြိုင်တယ်မလဲပြောတော့ပါတယ်အဲ့ဒါနဲ့ပတ်သက်လို့အထူးသဖြင့်တော့တောင်းဆဆုကျဲကတော့ကျွန်တော်တင်ပါတယ်ဒီကျွန်တော်တို့ဟိုကျိုးနေကိစ္စကျိုးနေစနစ်ဖြစ်နေတဲ့ကိစ္စတွေဒါဟို UNFCCC နဲ့သူတိုင်စာရရတယ်ပေါ့နော်နောက်တစ်ခုကတော့ corruption ကျွန်တော်တို့ဒီလိုမျိုးစီးပွားရေးလုပ်ငန်းတွေဟာကျွန်တော်တို့ဒီလိုမျိုးလက်စားမှုအခြေအနေတွေတော်တော်ဖြစ်နိုင်ခြေရှိတယ်ဆိုတာကိုတော့အထူးအလေးပေးပြီးတော့ပြောတော့ပါတယ်အဲ့တော့ဆရာကြီးလောလောဆယ်ပုံမှန်ပြီးမှဟိုဒေါ်လာဈေးကတော့နိုင်ငံတကာအဲရိုက်ခတ်မှုဒါပေမဲ့ပုံမှန်ပြီးမှလည်းကြုံနေရတာပေါ့ဆရာကြီးဒေါ်လာဈေးရွှေဈေးစံဈေးအဲ့လိုပြောမယ်ဆိုရင်တော့လူတွေတော်တော်များများနည်းနည်းစိုးရင်ကြတာပေါ့ဆရာကြီးအခုချိန်ကြီးကကျွန်တော်တို့ဘာကိုစိုးရင်သင့်လဲနောက်တစ်ခုအဲ့ဒီပုံမှန်ကျွန်တော်တို့သက်ဆိုင်သူတွေရဲ့ကင်တွယ်မှုဘာတွေအရေးတကြီးလုပ်ဖို့လို့လဲဆရာစပြီးဆွေးနွေးပေးပါဦးခင်ဗျာသက်ဆိုင်သူတွေဆိုတဲ့စကားကိုပြောရင်တော့ခုနပြောလို့ပြန်စရင်တော့ဟိုတောင်ဆန်းစုကြည်ကစပြီးတော့သက်ဆိုင်တာပဲပေါ့နော်အဲ့တော့သူကဟို anti corruption ရယ်နောက် anti red tape ရယ်နောက်ပြီးတော့ကြာတော့ဟိုပေါ့ဒီ tender system ဟိုနည်းနည်းအလေးထားပြီးလုပ်ဖို့ရယ်အဓိကပြောတယ်ဆိုတော့အဓိပ္ပာယ်ကတော့သူကသူ့လူတွေဘက်ကိုသူပြောတာပါသူ့လူတွေဆိုတော့သူကအစိုးရဘက်ကဝန်ထမ်းတွေပဲကိုဟိုပေါ့နည်းနည်း weak point တွေရှိတယ်အဲ့ဒီအချက်တွေရှိတယ်ဆိုတာကိုပြောပြီးတော့မှကဲအဲ့လိုဝန်ထမ်းတွေရဲ့ weak point ကိုခုနပြောတဲ့ဒီစီးပွားရေးလုပ်ငန်းရှင်တွေကဒါမှမဟုတ်ရင်လည်းပြည်သူတွေကဒီဝန်ထမ်းတွေနဲ့ဆက်သွယ်တဲ့အခါမှာအဲ့ဒီဟာတွေမဖြစ်အောင်ဘယ်လိုလုပ်သင့်လဲဆိုတာကိုစဉ်းစားတိုင်အောင်လို့เนาะတัวဟို policy တစ်ပိုင်းသဘောမျိုးပဲပြောတာเนาะဟို implementation မဟုတ် executive roles မဟုတ်ပြောတာသူကိုယ်တိုင်ကလည်း policy maker ပဲဖြစ်နေတယ်လေအဲ့တော့အဲ့လောက်ပဲပြောမှာပေါ့အဲ့တော့ကျွန်တော်တို့ကသူ့ရဲ့အချက်လက်တွေကိုနားထောင်ပြီးရင်အဓိကကြတာကအခုတကယ်စီးပွားရေးလုပ်ငန်းရှင်ကြီးတွေเนาะတကယ်ရွေးပြီးဖိတ်ထားတော့မြန်မာနိုင်ငံရဲ့ top ဟိုပေါ့ economics leaders เนาะသူတို့ icon တွေအဲ့ဒီလူတွေကတင်ပြတဲ့နေရာမှာသူနဲ့တွေ့တဲ့အချိန်လေးကနည်းနည်းလေးเนาะအဲ့မှာလူတိုင်းသိပြီးသားဖြစ်တဲ့ဟိုဒီအတိုးကိစ္စတို့နောက်ပြီးတော့လူတိုင်းတင်ပြဖြစ်တဲ့အခွန်ကိစ္စတို့လူတိုင်းသိပြီးသားဖြစ်တဲ့ unemployment ကိစ္စတို့ဒီဟာကဟိုအကြံပေးတဲ့လူတွေလျှောက်ပြောနေတဲ့လောက်အဆင်မရှိတယ်သူတို့ကလက်တွေ့လုံနေတဲ့လူတွေကိုလက်တွေ့လုံတဲ့အခါမှာဥပမာ interest rate အကြောင်းပြောမယ်ဆိုရင်သူတို့ကဘယ်လို interest rate ရှိဒီနေရာမှာကြုံလို့ပြောချင်တာကဒီဟိုလုပ်ငန်းရှင်ကြီးများစီးပွားရေးလုပ်ငန်းရှင်ကြီးများကကို company တွေကို corporations တွေမှာ R&D ရှိလားเนาะအရေးကြီးတာ research and development အတွက်ဒီခစ်သစ်ခစ်မီပညာတတ်နေတဲ့လူငယ်တွေကိုခန့်ပြီးတော့အမြဲတမ်း research လုပ်နေရမှာဒီလိုခေါ်တဲ့အခါမှာသူတို့ဥပမာအခွန် short ပေးလောက်နဲ့မပြရတော့เนาะသူတို့တည်းတိတိကြကြသူတို့ကဆွေးနွေးထားပြီเนาะအိမ်ချမ်းမြေဝယ်တဲ့လူတွေကိုအခွန်ဘလောက်နှုံထားပေးပါအတိအကျသူတို့ပြောနိုင်ရမယ်ဒါကလူကြီးနဲ့တွေ့ပြီလေသူကဘလောက်နှုံထားပေးပါလို့တောင်းဆိုရတော့မယ်ပေးတာမပေးတာကိုမပြောနဲ့ကိုကတကယ်ကိုတောင်းဆိုတာအဲ့တော့ဟိုဆိုလိုတာကဟိုကိုက overall ချုံချုံပြီးပဲပြောနေလို့ရှိရင်တော့ဘယ်တော့မှလည်းဒီကိစ္စကပြီးမှာမဟုတ်ဘူးအခုကအကြက်တဲရဖြစ်နေတယ်เนาะဥပမာဆိုပါစို့ဒေါ်လာကမြင့်ပြီးတော့မြန်မာငွေတန်ဖိုးကျနေတယ်เนาะအဲ့ဒါကြီးကဖြည့်ရှင်းလို့တိတ်အဆင်မပြေဘူးအဲဘယ်လိုဖြည့်ရှင်းမလဲတိတိကျကျကျအချက်အလက်ပေးနိုင်တဲ့လူတွေဖြစ်ရမယ်အဲ့ဒီမှာလူကြီးနဲ့တွေ့တဲ့အချိန်မှာเนาะအဲ့တော့ဆိုလိုတာကကျွန်တော်တို့လူဟိုမီဒီယာနဲ့ပဲတွေ့ပြီးတော့မီဒီယာကနေပြောပြောနေတဲ့ဆောင်းပါးတွေရေးရေးနေတဲ့လူတွေဟာဟောလူကြီးဖတ်ရလာတော့မသိဘူးပေါ့เนาะကျွန်တော်တခါကဟိုဆောင်းပါးတဝက်မှာတော့အဟောတကံဖြစ်သွားတော့ဆောင်းပါးများဆိုပြီးရေးလိုက်တော့ DG ကသူဖတ်ပါတယ်ဆိုပြီးကျွန်တော်ဖိတ်တယ်ပေါ့เนาะအဲ့တော့ DG အစင်ကတော့ဖတ်တယ်ဆိုတာတော့သိရတယ်ပေါ့ဒါပေမဲ့ခုနလိုဟိုပြည်တော်စုအစင်ကလူကြီးတွေဖတ်လားမဖတ်လားတော့ကျွန်တော်လည်းမသိဘူးပေါ့เนาะအဲ့တော့အခုလိုကြုံတော့ကျွန်တော်ကပြောခြင်းတာကเนาะ
အဲ့လိုမီဒီယာကပြောတဲ့ဟာလေးတွေလည်းနားထောင်ပါမီဒီယာမှာရေးတဲ့ဟာတွေလည်းနားထောင်ပါပြီးတော့ဥပမာမီဒီယာလူတွေဟိုအသိပေးဖို့လည်းလိုပါတယ်เนาะဆိုလိုတာကဥပမာဟို sustainable development ဟို plan ချထားတယ်ပြောတယ်အဲ့ဒီ plan ကိုမီဒီယာကနေထုတ်ပြန်ပေးပါเนาะဒါမှလူတိုင်းလည်းဝင်ပြီးဆွေးနွေးပြီးလူတိုင်းလည်းတွေးခေါ်လို့ရအောင်သူပြောတယ်ဒီဒေါ်ဆန်းစုကြည်ကပြောတယ်စီးပွားရေးသမားတွေက international standard မှီဖို့လိုတယ်ဆိုတော့ capacity ကိုပြောတာပေါ့เนาะအဲ့တော့ကျွန်တော်တို့ရဲ့စီးပွားရေးလုပ်ငန်းရှင်တွေကဟိုတစ်ချိန်ကအစိုးရနဲ့ပူးပေါင်းဆောင်ရွက်ရင်းကနေအခွင့်အရေးရပြီးတော့တိုးတက်ချမ်းသာလာတဲ့လူတွေလည်းအများကြီးရှိတယ်အဲဘိုးဘွားမိဘမိဘအစဉ်လာဟောစီးပွားရေးလုပ်ခဲ့လို့ဒီနေ့လှုပ်တက်ပြီးတိုးတက်သွားတဲ့လူတွေလည်းရှိတယ်အဲ့လိုနှစ်မျိုးရှိတယ်ဘာပဲပြောပြောပေါ့ဟိုအရင်ကဟိုအခွင့်အရေးရလို့တိုးတက်တဲ့လူတွေလည်းအခုဆိုရင်ကမ္ဘာအတွေ့အကြုံတော်တော်များများရှိပြီနိုင်ငံတကာနဲ့လည်းဆက်ဆံလို့ရပြီနိုင်ငံတကာရဲ့ corporation တွေ company တွေလည်းတို့ joint venture တွေအစအမျိုးမျိုးလှုပ်တက်နေပြီလှုပ်နေပြီဆိုတော့အဲ့ဒီလှုပ်နေတဲ့ executive role တကယ်ဘာလှုပ်တရင်ဘာဖြစ်လဲဆိုတော့တိတိကျကျလေးတွေ research လုပ်ပြီးတင်ပြပါအဲ့ဒါမျိုးလိုရင်းအဲ့တော့ဆရာတော့ဒီကဂျုံကုန်ပြီးပြောရရင်တော့ဟိုသူတို့ပြလုပ်ငန်းရှင်တွေကပို့ပြီးတိတိကျကျ research and development R&D နဲ့တိတိကျကျပို့ပြီးတော့ ticket တင်တယ်လို့ဆရာတော့ပြောတော့ပါတယ်အဲ့လိုပါပဲဟိုသူတို့ပြတော့တရားတွေရောနားထောင်နေရလားမီဒီယာတွေကလည်းဒါတွေထောက်ပြနေတော့သိရလားလို့ဆရာပြောတော့ပါတယ်ကျွန်တော်ဆရာနေလင်းစင်လည်းမေးပြသည်ဆရာစင်လုပ်ငန်းရှင်လည်းလုပ်ငန်းရှင်မြန်မာနိုင်ငံစံတပါအသင်းပေါ့နော်အခုလို့တွေ့ဆုံမှုအပေါ်မှာတော့ကျွန်တော်သိတဲ့လောက်တော့ဒုသမရနဲ့တွေ့တာတော့19ချိန်လောက်ရှိပြီတော်ဆက်သူနဲ့ကြီးနဲ့တွေ့တာဆိုရင်2ချိန်လောက်ရှိပြီအဲ့တော့နောက်ထပ်လည်းပို့ပြီးတော့တွေ့မယ်လို့လည်းကျွန်တော်တို့မျှော်လင့်ပါတယ်ဒီအပေါ်မှာတိတိကျကျဥပမာဆိုရင်ကျွန်တော်တို့ဟို corruption ကိစ္စပေါ့ဗျာနော်အဲ့ဒါမျိုးတွေကိုတကယ်ရောလက်တွေဘာတွေလှုပ်ဖို့လိုနေလဲတကယ်ရောရှိနေလားပေါ့တော်ဆက်သူနောက်တစ်ခုကကျိုးနေကိစ္စတွေကျိုးနေစနစ်တွေတကယ်ရှိနေလားအခုတန်တာလို့တော့ပြောသွားတယ်တန်တာဆိုတော့အစိုးရဌာနတော်တော်ပေါင်ကျင်းပါတယ်ပေါ့ဆရာပြောသလိုသူ့လူတွေကိုသူပြောတာများတယ်ဆရာနေတော့ဘယ်လိုသုံးသပ်တယ်ဒီဘွားဘာတွေမျှော်လင့်လဲဘာအရေးတကြီးလှုပ်ဖို့လိုလဲဆရာပြည့်စုံဆွေးနွေးပြပါဦးခင်ဗျဒီလိုကျွန်တော်တို့အခုဒီလိုတွေ့ဆုံပွဲဖြစ်တယ်နောက်ဒီတော့ကျွန်တော်ကြားရတဲ့အခါမှာအများကြီးကျွန်တော်ဝမ်းသာပါတယ်ဟိုအများကြီးလည်းကျွန်တော်မျှော်လင့်တယ်နောက်တစ်ခုကဟိုဒီတွေ့ဆုံပွဲကဟိုတကယ်တော့ကျွန်တော်တို့မျှော်လင့်နေတဲ့ကျွန်တော်အများကြီးပုံမျှော်လင့်တာပေါ့ဒါပေမဲ့အခုကတော့အာဂျန်နာနှစ်ခု၃ခုလောက်ကိုဟိုပေါင်းဆက်သွားရလို့မြင်ရတယ်ဟိုနံပါတ်၁ကတော့စီးပွားရေးလုပ်ငန်းရှင်တွေတွေ့ဆုံပွဲဆိုတော့ဘာကြောင့်ဖြစ်လာလဲဆိုတော့ဟိုဝန်ကြီးပြည်ထောင်စုဝန်ကြီးဦးတောင်ထွန်းရဲ့နောက်ပြီးတော့ဥကြော်တင်ဆွေရဲ့ဒီမိဟိုပါပေါ့နော်ဒီဟာနဲ့ပတ်သက်ပြီးစီးပွားရေးလုပ်ငန်းတွေကို neglect လုပ်ထားတယ်ဆိုတော့ဒါမဟုတ်ဘူးအလေးပေးတယ်ဆိုတော့ဖော်ပြကျင်တယ်ဆိုတဲ့အတွက်ဒီဟာနဲ့ဒီပွဲကိုစီစဉ်တယ်လို့ပြောရတယ်။ဒါပေမဲ့ဟိုဒီပွဲကိုကျွန်တော်စီစဉ်တဲ့လူဟိုဒီပွဲကိုတက်တဲ့စီးပွားရေးလုပ်ငန်းရှင်တွေအများကြီးရှိပါတယ်။ဒီထဲမှာမှဆော့ပြီး၃ဦးလောက်ပဲအကြောင်းအရာတွေချို့အချင်းဟိုအချင်းကိုချုပ်ပြီးပြောရတဲ့အပိုင်းမှာအများကြီးအားနည်းမှုရှိသွားတယ်။နောက်တစ်ခုကကျွန်တော်တို့ဒီအခုဒီမှာ highlight လုပ်ရတဲ့အထက်မှာဟို sorry ပြော correction ပေါ့ correction ဆိုတဲ့အခါမှာ correction ကိုဟိုစီးပွားရေးလုပ်ငန်းတွေကဟိုဒီ UMSC ကအဆင့်တင်ပြထားတယ်ဆိုတော့ correction ကိုမနစ်မြုပ်ဘူးလို့ပြောရတဲ့အတွက်ဒါကိုလည်းဟိုဝမ်းမြောက်ဝမ်းသာဖြစ်တယ်လို့ပြောတယ်အဲ့တော့စီးပွားရေးလုပ်ငန်းရှင်တွေကဟိုဒီ correction တွေကိုမလုပ်ချင်ဘူးပေါ့နော်ဆိုတော့မလုပ်ချင်ဘူးဆိုတဲ့အခါမှာဟိုတော်တော်များများဒီကိစ္စကိုဆန့်ကျင်တယ်ဒါပေမဲ့ဟိုမပေးပေးတဲ့ယူတဲ့ကိစ္စနှစ်ပိုင်းကိုပြောသွားတယ်ပေးတဲ့ယူတဲ့အပိုင်းမှာ correction ဆိုတာဟိုပေးမှယူတာပေါ့နော်ပေးမှယူရဲဆိုတဲ့ခေတ်စားကြတော့ယူတဲ့အပိုင်းကိုပြောတဲ့အခါမှာပေးတဲ့အပိုင်းမပါဘူးပေါ့အဲ့တော့ကျွန်တော်တို့က correction အမြင့်မပြောက်တဲ့ခံမှာဒီပေးတဲ့ခဏဟိုရှိနေလို့မပေးပါနဲ့လို့သူကပြောပြောသွားတယ်။ဘောင်းဆန်းသူကပြောသွားတဲ့အခါမှာဟိုကျွန်တော်ကဖြစ်စေချင်တာ correction ကိုကျွန်တော်တို့အမှန်တမ်းပြောရင်တကယ်ကိုတိုက်ဖြတ်ရပါမယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့နိုင်ငံမှာအမြင့်ဆွေးနေတယ် correction ကြောင့်မလဲကျွန်တော်တို့ကဟိုဖွံ့ဖြိုးတင်တော့မဖွံ့ဖြိုးဘူး။ဒါလည်းမှန်တယ်။အဲ့တော့ correction ကိုတကယ်ကိုဟိုစိတ်ဟိုစိတ်ပါလက်ပါနဲ့တိုက်ဖြတ်ချင်နေဆိုရင်ကျွန်တော်ရဲ့ correction pattern ကိုကျွန်တော်နည်းနည်းပြင်ရအောင်တော့ bay model ကိုကုလဲဆိုရင်ကျွန်တော်ဥမာ single model ပေါ့နော်ကျွန်တော်နည်း highlight လုပ်ချင်တယ်ဟို single နိုင်ငံကလက်ပေးလက်ယူမှာလက်စားမှုမရှိသလောက်အနည်းဆုံးသောနိုင်ငံဆိုတော့သူကဘာနဲ့ဒီ correction ကိုတားမြစ်လဲဆိုတော့သူ့ရဲ့ဥပဒေလည်းပြင်းတယ်အဲ့တော့နောက်တစ်ခုကပေးသူရောယူသူရောတစ်ခုလုံးကိုသူကဥပဒေအပြစ်ပေးတယ်ဆိုလိုချင်တာကကျွန်တော်ကဟိုဒီဌာနတစ်ခုကိုတွားတယ်ဆိုတော့မြန်ဖို့အတွက်ပြီးဖို့အတွက်လက်ပေးတယ်ဆိုရင်ပေးတဲ့လူရှိလို့ယူရလူရှိတာအဲ့မဲ့ယူရလူကအဲ့လိုချိန်မှာယူရလူကဌာနကကျွန်တော်ဒီတယောက်ကလက်ပေးတယ်လို့တိုင်တိုင်လက်ပေးတဲ့လူကအရေးယူခံတယ်ထောင်ထဲအချက်အရေးယူခံတယ်အပြင်ဒီလက်ယူမဲ့လာပေးတယ်လို့တိုင်နေပို့ report လုပ်တဲ့လူကတော့ယာတုတို့တယ်ဆိုတော့ကျွန်တော်ကသူယာတုတို့ဖို့သွားပြီးတော့လက်ပေးမလားဆိုတော့ကျွန်တော်သူ့ကိုမယုံတော့ကျွန်တော်မပေးဘူးမပေးရင်လက်ယူလို့မရအောင်
Eh lo, tapi gua lebih lo lagi lo mesti usui. Usui biar esok bis lagi sama. Oh, dalam sesuatu yang baru, hanya lu dua lagi usui. Dan apa proses usui, hanya lu dua. Oh, dan apa proses lah? Oh, jenar soya ni bunyi tanah bau. Oh, soya ni selebih ni, semua biar bunyi tanah. Nasi tunggu lakukan ni biar. Dan apa proses jenar saya jaga ni mesti. So, tapi lo ni macam jaga ni lah bersih je, kan? So, di dan apa proses biar biar macam ini daily operation. Tanah saya ni mana ni lo ni lo mah. Kalau sini sih de, sih gua sih de. Jenar kau ni le, cungtui ni aye. Jenar le mesti biar. Tapi me, kalau sih mau bela mahu bela, cuma ni mah, cuma ni mah. Lepas ni buat apa mahu, ko jenaruh ini sahaja ni apa ini sih. Mana kita bela jenaruh lepas ni mahu layu di operasi tu, tu sahaja ni mah par. Tapi me, elok sahaja ni bahagian tu jenaruh sih mahu jual. Elok cuma ini mah, jenaruh mesti tu mesti cuma ni. Wenai ni sih, kaji jenaruh siapa bela mesti sih bahagian par. Bela jenaruh, eh asal ni tahu mahu bela, baru tahu mahu bela sih. Oh, jenuh naik orang ni, di suara tak kata mah. Di lepas awal tu pemilu, na tangguh lu tak mende. Hobi, na tangguh mah macam ni. Palu bilai tu, tetapi bilai. Palu tetapi bilai tu, na tangguh tu ni tu mah. Lihat ni bilu ya su, apa yang par. Paro jenuh hobi, na tangguh bilu yang bilu mian mian tu tetapi bil. Tetapi ni tu, pula bilai. Tetapi ni bo bilai mah, ya mesu. Ayo jenuh semalu, semalu jenuh. Oh, alu bilu apa ni? Jenuh taro di lumiu lain ada mah par. Parai kaca lo. Soal belu, di lebel lagi lagi sama. Bela bayu, tangsan juga terlalu hal yang luar. Elok jangan terbi yo, lebel lagi mungkin sendiri. Soal belu, singgung mawar itu jangan ni, mian itu ku jubu luar. Kalau joni seni, joni seni sura jangan ku ni sini tanah saya di jangan ku ni sini pabunya melung ni apa mah? Joni seni di kehu siwar. Di joni seni itu jangan pihu suin, di ke pihu lima itu dia pihu pihu suin, papi leh suin. Di joni seni di mah, joni di melure, esok biji tapi ame. Mak di longan itu kuah, asing asing tu ham. Asing asing itu kuah, di asing tu, asing itu kuah tu, nasi lina itu mau, tungsa caw lina itu mau, naya bono, lita cina itu, piu piu ame itu, esok bicara bila, cara bila ini, lita cina itu mau piu suri, cina tu tiang suri luyam. Tapi cina cina tu ting, tapi cina tu cina tu hiu bi me suri, close pi, cina tu longan itu puyu. Ado, mau piu li, cina mau pi, mau pi ni tu naya itu piu piu ame, mau pi tu mau tahun si, ado mau bono, tahun yang muda, apa apa bo, ado cina pi cina hiu. Jono mabing, so jono mabing ni tu mabing tu, tu hiu tu. Seni gunung, tamu pumi tiada tayu, tuan di jenah pono. Tadi dia ada kubo. Tadi gua le, di lomio lomai ni kongi, cumi biar le kai ma. Jono ni ngai siwa pumi tu yang bawa. Jono macam ni dia biar le bayi ni sih. Jono macam ni dia biar le kai ma. So biar le di jono policy alignment ni pare. Tadi gua di advisory board sura pare. Advisory board tu nado jono di Asia ni betul le jono siwa ni betul le Asia business advisory board tu hamil ni. Dahulu, oh mian tu sahaja biar lu. เป็นแบบนั้นใช่ไหมไอ้เราโอ้จันทร์นั้นสิมาที่ปีบีบีบ้านเนาะส่วนใหญ่เนี่ยปกติเนี่ยปกติสาวเนี่ยไปมาอู้ที่ที่ด่านเชียงช้าเราจะเราลุยอะไรยุ่ยดูคู่เขาถ้าเราไปสิเดือนสุดที่ดูแต่มาได้ก็อุตส่าห์มีเนาะจันทร์เราอยู่ไม่สิเชียงมาล่าสิอันนี้พูดเรื่องเงี้ยเชียงที่ดูไปเนาะโอ้เดียวจันทร์เราไปสิแต่เดี๋ยวเราไม่คอมดีลูกเขาเลยปกติก็แค่นั้นผมอยู่ตัวใหญ่สวยคอมดีล่าสิผมมาเรื่องละสาวเนี่ยเนี่ยสีวิชิบาร์เลย อ๋อลุงมีเวทีลุงมีโอ้กูนายน้องนายมึงยังบอกกูนายน้องเสียมั้งเนาะดีอันนี้พี่ดีลุงมีแทบีโอ้นายน้องนายมึงยังดีลุงมีเสียงมั้งดีดีลุงมีลุงลุงเงี้ยชินิวสีไว้ลุงเงี้ยนิวพี่เบลล่ามาหอบบูสุดเลยโอ้ไม่ใช่อยู่ยากใช่ไหมโอ้ยูเมสยังยังโอ้กูนายน้องดูจันทร์ลุงเงี้ยชินิวตอนมีอาวุธแบบวันนับเชื่อไปเลยโอ้ยูเมสยังยังโอ้กูนายน้องดูจันทร์ลุงเงี้ยชินิวตอนมีอาวุธแบบวันนับเชื่อไปเลย